ရန်ကုန်မန္တလေးရထားလမ်းဆင်းမြင့်တင်ခြင်းစီမံကိန်းကိုကြိုက်ကရဲ့အကူအညီနဲ့အကောင့်ထယ်ဖို့ဆောင်ရွက်သွားမှာဖြစ်ပြီးတော့စီမံကိန်းအားအပိုင်းတစ်အနေနဲ့ရန်ကုန်တောင်ကူအထိအပိုင်းနှစ်ကိုတော့တောင်ကူကနေမန္တလေးအထိအပိုင်းနှစ်ပိုင်းခွဲခြားဆောင်ရွက်သွားမှာလည်းဖြစ်ပါတယ်။စီမံကိန်းအပိုင်းတစ်အနေနဲ့ရန်ကုန်တောင်ကူရထားလမ်းကိုတော့အော်တိုဘာလ၁ရက်နေ့ကစလှုပ်ဆောင်သွားမှာဖြစ်ပြီးရန်ကုန်တောင်ကူမြစ်ရထားလမ်းကိုအစဉ်၃ဆင့်နဲ့လှုပ်ဆောင်သွားမှာဖြစ်တယ်လို့မြမမြစ်ရထားရဲ့သွာလာပို့ဆောင်ရေးအထွေထွေမန်နေဂျာဦးအောင်မြင့်လှိုင်းကပြောပါတယ်။ရန်ကုန်တောင်ကူလမ်းပိုင်းပေါ့နော်အဲ့ဒါကိုကျွန်တော်ကအပိုင်း၃ပိုင်းခွဲပြီးတော့ CB101 102 103အနေနဲ့၃ပိုင်းခွဲပြီးအစင်းမြင့်ဆောင်တော့မှာဖြစ်ပါတယ် CB101 ကတော့ရန်ကုန်ဆိုရတဲ့ပဇွန်တော်ပေါ့နော်ပဇွန်တော်ကနေပြီးတော့ပဲခူးတွေဖြစ်ပါတယ် CB102 ကတော့ပဲခူးကနေပြီးတော့ညောင်လေးပင်နေဖြစ်ပြီးတော့ CB103 ကတော့ညောင်လေးပင်ကနေပြီးတော့တောင်ကူလမ်းပိုင်းဖြစ်ပါတယ်ရန်ကုန်မန္တလေးရထားလမ်းပိုင်းအဆင့်မြင့်တင်ရမှာရန်ကုန်မြို့ပတ်နဲ့စင်ကြေဖုံးရထားတွေအဆင့်ကြီးထိခိုက်မှုမရှိအောင်အချိန်စရင်အစ်စ်ထမှန်ရေးဆွဲထားကတချို့ရထားတွေကိုယာယီဖြတ်သိမ်းသွားမှာဖြစ်ပြီးတချို့ရထားတွေကိုတော့ပေါင်းပြီးပြေးဆွဲသွားမှာဖြစ်တယ်လို့သွာလာပို့ဆောင်ရေးအထွေထွေမန်နေဂျာဦးအောင်မြင့်ဟိုင်းကပြောပါတယ်တချို့လူစည်းထားတွေကိုတချို့ဟာတွေယာယီဖြတ်သိမ်းတာဖြတ်သိမ်းတချို့ဟာတွေပေါင်းပြီးပြေးရမှာဖြစ်ပါတယ်နမူနာအပြင်ပြောမယ်ဆိုရင်တော့ဒီရန်ကုန်နဲ့နေပြီးတော့ပြေးတယ်31အစံ32အဆုံဆိုရင်ဒါရန်ဝက်မနေ့7နိုင်တွေ့ပါတယ်အဲ့ရထားကိုကျွန်တော်ကဟိုယာယီဖြတ်သိမ်းထားမှာဖြစ်ပါတယ်အဲ့ရထားမှာပါတဲ့တွဲတွေကိုကျွန်တော်မနေ့ရန်ဝက်6နိုင်ထွက်တဲ့မတ်7အစံရထားမှာတွဲတွေပေါင်းပြီးတော့ပြန်ပြေးရမှာဖြစ်ပါတယ်အလားတူရန်ကုန်နဲ့အဲမန်နေဂျာမှာပြေးတဲ့အမှတ်1စံ2အဆုံစာပို့ရထားရတယ်ကျွန်တော်ယာယီဖြတ်သိမ်းရမှာဖြစ်ပါတယ်နောက်တော့ကအမှတ9အစံအမှတ10အဆုံရန်ကုန်နဲ့ရွှေညောင်ပြေးတဲ့ရထားလည်းယာယီဖြတ်သိမ်းထားမှာဖြစ်ပါတယ်အဲ့ဒီအတွက်ကိုအဲ့ဒီရထားတွေမှာချိန်ဆွဲတဲ့ကုန်စည်တွဲတွေဒါပါဆယ်တွဲတွေစီလုံးတွဲတွေပေါ့နော်အဲ့ဒီအားလုံးအသွားလာမပြည့်အောင်ဆိုပြီးတော့နေ့စဉ်ပါဆယ်ရတစီကိုတိုးချက်ပြေးဆွဲမှာဖြစ်ပါတယ်ရန်ကုန်မန္တလေးရထားလမ်းဆင်းမြင့်တင်ခြင်းစီမံကိန်းအတွက်အမေရိကန်ဒေါ်လာ 1.5 ဘီလီယံအသုံးပြုသွားမှာဖြစ်ပြီးရန်ကုန်တောင်ကိုရထားလမ်းပိုင်းဆင်းမြင့်တင်ခြင်းအတွက်အမေရိကန်ဒေါ်လာ 1 ဘီလီယံအသုံးပြုသွားမှာလည်းဖြစ်ပါတယ်ဒီစီမံကိန်းကို၃နှစ်အတွင်းအပြီးလှုပ်ဆောင်သွားမှာဖြစ်ပြီးတောင်ကိုမန္တလေးလမ်းပိုင်းကိုတော့2020မှာစတင်လှုပ်ဆောင်သွားမှာဖြစ်တယ်လို့ဒေါ်လာပို့ဆောင်ရေးအထွေထွေမန်နေဂျာဦးအောင်မြင့်လှိုင်းကပြောပါတယ်